အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Paris Saint-Germain အသင်းမှာတော့အနာဂတ်မရေရာဖြစ်နေတဲ့ Kylian Mbappe ရဲ့ပြဿနာတွေကိုဖြေရှင်းနေရတဲ့အတွက်အားကစားဒရိုက်တာ Leonardo ပါဝင်အသင်းပိုင်ရှင်ဖြစ်သူက Mbappe ရဲ့အခြေအနေကိုဆက်ပြီးတော့ဒါဆွေးနွေးနေစေဖြစ်တယ်တစ်ဖက်မှာလည်း Mbappe ရဲ့ situation က PSG အတွက် pressure ဖြစ်နေပေမဲ့သူတို့အသင်းရဲ့ superstar ဖြစ်လာတဲ့ Leo Messi ကတော့သူတို့အသင်းကိုအကျိုးပြုစေဖြစ်နေတဲ့အကြောင်းပြင်သစ်မီဒီယာနာမည်ကြီးတစ်ခုဖြစ်တဲ့လက်ခိသတင်းစာမှာဖော်ပြထားတယ်အဲ့ဒါကတော့ဒါပြီးခဲ့တဲ့စီးရင်စရာအတိအကျထုတ်ပြန်ကြေညာမှုမှာPSG အသင်းကမက်ဆီကိုစခေါ်တဲ့နေ့က24နာရီအတွင်းမှာသူတို့ရဲ့ official jersey 8,32,000တရားဝင်ရောင်းချခဲ့ရအကြောင်းကိုအတည်ပြုကြေညာခဲ့တယ်။အဲ့ဒီ jersey ရောင်းချမှုရဲ့ဝင်ငွေဟာ133သန်းယူရို133သန်းရှိတယ်ဆိုတာကိုအတည်ပြုခဲ့ပြီးတော့ PSG အသင်းဟာပထမဆုံးနေ့မှာတင်133သန်းရခဲ့တဲ့အကြောင်းကိုပြောကြားခဲ့တယ်။ဒါတစ်ဖက်မှာလည်းမက်ဆီကို PSG ကပေးချေခဲ့ရတဲ့လောက်ခလာစာတစ်ဖက်ကိုပေါင်6,900ခွဲဟာပြီးခဲ့တဲ့နှစ်ကပြင်သစ်လိချန်ပီယံလိုက်လီအသင်း100ဒီလုံးမှာလိုက်လီကစားမတစ်သိန်းလုံးကိုပေးတဲ့လောက်ခလာစာတဲ့ပိုများတယ်လို့ဆိုခဲ့တယ်လိုက်လီသင်းရဲ့လစာအများဆုံးရတဲ့ကစားမကပေါ်တူဂီကွင်းလယ်ကစားမရီနာဒိုဆန်ချက်ဖြစ်ပြီးတော့တပတ်ကိုပေါင်9,100ရရှိနေတာပါဒီလိုအချိန်မှာကီလီယန်အမ်ဘပ်ပေကတော့အသင်းရဲ့ဥက္ကဋ္ဌဖြစ်သူကိုတရားဝင်ထွက်ခွာခွင့်တောင်းဆိုထားတယ်ဆိုပြီးတော့မီဒီယာတွေမှာဖော်ပြထားတယ် PSG ကကန်လန်မှုတွေအားလုံးကိုပယ်ချဖို့အသင့်ရှိသလိုသူ့အနေနဲ့ PSG အသင်းမှာဥဆောင်သူကစားမတစ်ယောက်ဖြစ်လာဖို့ထက် Real Madrid အသင်းကိုသာပြောင်းပြီးတော့ဥဆောင်သူကစားမတစ်ယောက်ဖြစ်ဖို့အတွက်ပြောင်းရွှေ့ခြင်းတယ်ဆိုပြီးတော့ဖော်ပြထားတာလည်းဖြစ်တယ်လက်ရှိမှာတော့ Manchester City အသင်းကရာသီဖွင့်ပွဲမှာ Tottenham Hotspur ကိုတကူကိုမရှိနဲ့ရှုံးသွားတယ်အဲ့ဒီအတွက်ကြောင့်ပဲ Tottenham Hotspur နဲ့ပွဲအပြီးမှာပဲဒါ City အသင်းရဲ့နီးပြဖက် Guardiola ကတိုက်စစ်မှု Harry Kane ကိုအရခေါ်ယူပေးဖို့အသင်းပိုင်ရှင်ဖြစ်သူကိုတောင်းဆိုလိုက်တယ် Harry Kane ကိုယ်တိုင်က Spa အသင်းကနေထွက်ခွာဖို့အတွက်ကြိုးပမ်းနေတဲ့အတွက် Man City ကိုပြောင်းချင်နေတဲ့အချိန် Tottenham ပြည်သက်တွေတောင်သူ့ကိုလှောင်ပြောင်ခဲ့ကြတယ် Manchester City အသင်းက Tottenham အသင်းချီကနေပေါင်တန်း150ရှိမဲ့ကားလမ်းမှုတွေကိုဒီတစ်ပတ်အတွင်းမှာစတင်ပြုလုပ်သွားပြီးတော့အရခေါ်ယူသွားဖို့ကြိုးပမ်းသွားတော့မယ်လို့ဒါ Athletic သတင်းစာမှာဖော်ပြထားပါတယ်Manchester City အနေနဲ့ဒါအသင်းမှာခြေစွမ်းလည်းမပြနိုင်တဲ့နောက်ခံလူ Benjamin Mendy ပြီးခဲ့တဲ့နှစ်မှာခေါ်ထားတဲ့ Nathan Ake အပါအဝင်ကစားမအချို့ကိုရောင်းထုတ်ဖို့လည်းပြင်ဆင်နေတယ်ဆိုတော့Harry Kane ကိုခေါ်ယူတဲ့အချိန်မှာပဲတစ်ဖက်မှာလည်းချို့ကစားမတွေကိုရှင်းထုတ်သွားမယ်လို့ City ဘက်ကဆိုထားတယ်ဒါ Manchester City အတွက်ရာသီဖွင့်ပွဲကိုရှုံးနေသွားခဲ့ပြီးမှဖက် Guardiola ကအသင်းတာဝန်ရှိသူတွေကိုတောင်းဆိုထားတယ်။ Bayern Munich အသင်းကလည်းသူတို့ရဲ့အဓိကကစားမ2ယောက်ဖြစ်တဲ့ Joshua Kimmich နဲ့ Leon Goretzka တို့ရဲ့စာချုပ်သစ်ပေါ်ကိုစိုးရိမ်လျက်ရှိတယ်။ Kimmich ကစာချုပ်သက်တမ်း2နှစ်ကျန်သေးတယ်။ Leon Goretzka က1နှစ်ပဲကျန်တော့တယ်။ Bayern ဘက်ကသက်တမ်းတိုးနိုင်ဖို့အရှိန်အဟုန်မြင့်လုပ်နေပေမဲ့အဲ့ကစားမ2ယောက်ရဲ့လောက်ခလာစာကိုသူတို့ဘက်ကပြီးချေနိုင်ခြင်းမရှိဘူး။ဆိုလိုတာကကစားမတွေကလာစာပို့လို့ခြင်းတဲ့အချိန် Bayern Munich အသင်းကပြီးချေလို့ခြင်းမရှိလို့အဆင်မပြေဖြစ်နေတယ်။ဒီပြJulian Nagelsmann ကိုယ်တိုင်ကတော့ဒီသားမနှစ်ယောက်ဟာသူ့ရဲ့အရေးပါသူတွေဖြစ်တော့အသင်းမှာဆက်နေဖို့နဲ့စာချုပ်သစ်ချုပ်ဆိုနိုင်ဖို့ယုံကြည်မှုအပြည့်ရှိနေတယ်လို့ဆိုထားပါတယ်။ Chelsea ကိုစံချိန်တင်ကြေးနဲ့ရောင်းလိုက်တဲ့ Inter Milan ကလည်း Lukaku နေရာမှာအစားထိုးဖို့တဲ့ချက်ချင်းလို့ခေါ်ခဲ့တယ်။အဲ့ဒါကတော့ Roma တိုက်စစ်မှု Edin Dzeko ကိုခေါ်ယူခဲ့တယ်။တစ်ဖက်မှာလည်း Hakimi ကိုရောင်းခဲ့တဲ့အတွက် Hakimi နေရာမှာအစားထိုးဖို့အတွက် PSV ရဲ့ Netherlands နောက်ခံလူ Dumfries ကိုလည်းခေါ်လိုက်တယ်ဆိုတော့ Inter Milan က Dumfries ရောEdin Dzeko ရော2ယောက်စလုံးကိုပြန်လဲအစားထိုးနိုင်ခဲ့ပြီဖြစ်ပါတယ်လက်ရှိမှာတော့ Manchester United နဲ့သတင်းတွေမရေမရာဖြစ်နေတဲ့ကွင်းလယ်ကစားမဖော်ပါဟာစာချုပ်သက်တမ်းကုန်ဆုံးတဲ့အထိအသင်းမှာဆက်နေသွားမယ်လို့ဆိုထားတဲ့ report တွေအရ PSG ကသူ့ကိုလိုချင်တဲ့တချို့ report တွေဆိုရင်တစ်ပတ်ကို6သိန်းထိပေးပြီးတော့ရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရဖို့ကြိုးပမ်းနေတယ်လို့ဖော်ပြထားလို့အဲ့ဒီမီဒီယာတွေရဲ့အဆိုအရလေးဖော်ပါကိုယ်တိုင်ကUnited မှာရရှိနေတဲ့လစာရဲ့2ဆနီးပါးရနိုင်တဲ့အတွက်ရာသီကုန်မှာအသင်းနဲ့လမ်းခွဲပြီးတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ PSG အသင်းကိုရွေးချယ်သွားဖို့ရှိတယ်ဆိုပြီးတော့ Independent သတင်းစာကဖော်ပြထားတဲ့ဘာစီလိုနာအသင်းရဲ့အသင်းကောင်းဆောင်ဖြစ်လာတဲ့ Sergio Busquets အပါအဝင်တနင်္ဂနွေနေ့ကကစားခဲ့တဲ့ La Liga ပွဲမှာဘာစီလိုနာပြည်သက်တွေတော်တော်များများရွတ်နေလာကြည့်ခဲ့တယ်ပြည်သက်3000နီးပါးချီးခွင့်ရဖို့လာလီဂါကခွင့်ပြုထားပေမဲ့တကယ်တမ်းကွင်းကို1000ဝဲတောင်မရှိတဲ့အချိန်မှာဘာစီလိုနာပြည်သက်တွေကလစာရှော့မယူဘူးလို့သတင်းထွက်ခဲ့တဲ့နောက်ခံလူ Jordi Alba ကိုအချိန်တိုင်းမှာလှောင်ပြောင်ခဲ့သလိုအခြားကစားသမားတွေကိုလည်းလှောင်ပြောင်ခဲ့တယ်ဒီဖြစ်ရတဲ့ပတ်သက်လို့ဝါရစ်နောက်ခံလူ Gerard Piqué ကတော့ဘာစီလိုနာအသင်းရဲ့အသင်းကောင်းဆောင်4ယောက်စလုံးဟာကစားသမားအသစ်တွေကို register လုပ်ဖို့အတွက်ကစားသမားအသစ်တွေကိုမှတ်ပုံတင်နိုင်ဖို့အတွက်
လောက်ခလာစာရှော့ယူတယ်လို့ဆိုခဲ့တဲ့ဘာဆိုနာရဲ့ပထမအသင်းကောင်းဆောင်ဖြစ်ဆာဂျီယိုဘူစကက်အပါဝင်ဂျာရက်ပီကေတို့ဂျော်ဒီအယ်ဘာတို့ဆာဂျီယိုရိုဘတ်တိုအားလုံးဟာလာစာရှော့ယူဖို့သဘောတူခဲ့တဲ့အကြောင်း PK ကပြန်လဲတုံ့ပြန်ပြောကြားခဲ့တယ်ဘာဆိုနာအသင်းကအဲ့ပွဲမှာမန်ဖီဒီပိုင်းခြေစွမ်းပြခဲ့ပေမဲ့လည်းပြည်သက်တွေကတော့ကွင်းတွင်းမှာမက်ဆီဆိုတဲ့နာမည်ကိုပဲ10မိနစ်မှာတောက်လျှောက်အိုကျွေးခဲ့ကြလို့ဘာဆိုနာပြည်သက်တွေဟာလက်ရှိချိန်ထိအရန်ကိုစိတ်ပြက်လျက်ရှိလို့အသင်းရဲ့တာဝန်ရှိသူတွေကိုပြစ်တင်ဝေဖန်လိုက်ရှိတယ်ချိန်ထဲမှာဘာဆိုနာရဲ့ဥက္ကဋ္ဌလာပေါ်တာကကလပ်သင်းဒီလိုအခက်အခဲတွေရှိတာလီယိုမက်ဆီလိုကစားမမျိုးကိုဆုံးရှုံးသွားတာကအရင်ဖုံးဖွဲ့ရဲ့ကျွေးမီ1.3 တန်းကြောင့်သူတို့အသင်းကမက်ဆီကိုဆုံးရှုံးခဲ့ပြီးတော့ဘာထိုမယ်ယူနဲ့ဘုံဖွဲ့တာဝန်ရှိသူတွေဟာဒီအပြစ်တွေအားလုံးရဲ့အဓိကတာဝန်ရှိသူဆိုပြီးတော့လာပေါ်တာကဝေဖန်လိုက်ပြီးဖြစ်ပါတယ်အာဆနယ်အသင်းကလည်းရက်မဒရစ်အသင်းကထွက်ခွာဖို့ပြင်ဆင်နေပြီဖြစ်တဲ့ကွင်းလက်ကစားမမာတင်အိုဒီဂါကိုတရားဝင်ဆွေးနွေးပြီးဖြစ်ပါတယ်22နှစ်အရွယ်ရှိတဲ့ဒီကစားမကိုရီယယ်မဒရစ်ဘက်ကအစောပိုင်းတောင်းဆိုထားတဲ့ပြောင်းရွှေ့ချီးထဲကနေယူရိုတန်း40နဲ့50ကြာရရင်ရောက်မယ်လို့ဆိုထားတဲ့မြောက်လက်နက်ကလပ်ကရီယယ်ကမီစိန်ပြဖို့လုပ်နေပေမဲ့ရီယယ်ဘက်ကသူ့ကိုအပြန်လဲဝယ်ယူလို့ရနိုင်မယ်ဆိုတဲ့စာချုပ်ကိုထည့်သွင်းထားတယ်အဲ့ချက်ကိုအာဆနယ်အသင်းကလက်မခံလို့ဆွေးနွေးမှုကပြုလုပ်နေသေးဖြစ်တယ်မြောက်လန်ဒန်အသင်းကတော့မာတီအိုဒီဂါကိုအရခေါ်ယူနိုင်ဖို့မျှော်လင့်မှုကတဖြည်းဖြည်းနဲ့နီးစပ်လာပြီဖြစ်တယ်အာဆနယ်ဟာကွင်းလက်ကစားမဂရန်နစ်ဂျာကာကိုလည်း2025တရှိမဲ့၄နှစ်စာချုပ်ချုပ်ဆိုလိုက်ပြီဖြစ်ပါတယ်စောပိုင်းတုန်းကရိုမာကိုပြောင်းမယ်လို့သတင်းထွက်ခဲ့ပြီးတော့မှအာဆနယ်အသင်းကသူ့ကိုဆက်ထိန်းထားနိုင်ခဲ့ပြီးတော့2020တီလေးနှစ်တက်တန်းတိုးနိုင်ခဲ့ပြီဖြစ်တယ်။နောက်ခံလူဟက်တာဘယ်လင်ဂန်ကတော့သူ့အနေနဲ့ဘလို့အခြေအနေပဲဖြစ်ဖြစ်စပိန်လက်ရွေးစင်အသင်းနဲ့အတူ2022ကာတာကမ္ဘာဖလားပြိုင်ပွဲဝင်ရောက်ရှင်ပြိုင်နိုင်ဖို့အတွက်အာဆနယ်အသင်းကိုစွန့်ခွာတော့မယ်လို့ဆိုတဲ့အာဆနယ်အသင်းကနေထွက်ခွာတဲ့အခါလောက်ခလာစာရှော့ယူဖို့အထီကိုဆုံးဖြတ်ထားပြီးတော့အသင်းပြောင်းပြီးတော့ပုံမှန်ကစားခွင့်ရဖို့နဲ့လက်ရွေးစင်အသင်းမှာပါဝင်ခွင့်ရဖို့ကိုဂျိုးပန်လျက်ရှိတယ်ဆိုပြီးတော့နမေဂျော်အားကစားဂျာနယ်လစ်ဒေးဗစ်အော်စတင်ကထုတ်ပြန်ကြေညာထားပါတယ်။နျူကာဆယ်အသင်းကလည်းလက်ရှိမှာမက်ဆီကိုလူငယ်ကစားမဆန်တီယာဂိုမူနက်စ်ကိုခေါ်ဖို့လုပ်နေတယ်။ဆန်တိုအသင်းကကစားမကိုနျူကာဆယ်ကခေါ်နေတယ်ဆိုပြီးတော့ဒါ ESPN သတင်းဌာနမှာဖော်ပြထားတဲ့နျူကာဆယ်အနေနဲ့အာဆနယ်ရဲ့ဂျိုးဝလော့ကိုခေါ်ထားပြီးတဲ့အချိန်နောက်ထပ်ကစားမတွေကိုထပ်ပြီးခေါ်ယူချင်နေတာဖြစ်သလိုရာသီဖွင့်ပွဲဝက်ဆန်ကိုရှုံးသွားတဲ့အတွက်တီဘရူကိုတိုင်ကလည်းအပြောင်းရွှေ့မှာကစားမတွေလိုအပ်နေစေဖြစ်တယ်လို့ဆိုထားပါတယ်။ Chelsea အသင်းရဲ့တိုက်စစ်မှုထာမီအဗရာဟမ်ကတော့ရိုမာအသင်းကိုဘီသက်ပြောင်းရွှေ့သွားပြီဖြစ်ပါတယ်။ပေါင်34တန်းနဲ့ Chelsea ကနေထွက်ခွာသွားတဲ့ထာမီအဗရာဟမ်ဟာဆေးစစ်မှုအောင်မြင်သွားခဲ့ပြီးနောက်ရိုမာကိုပြောင်းရွှေ့သွားပြီဖြစ်တယ်။ဆိုတော့ထာမီအဗရာဟမ်ကိုတိုင်ကပရီးမီးယားလိမှာဆက်နေချင်ခဲ့ပေမဲ့လေသူ့ဘော်ကိုပရီးမီးယားလိကလပ်တွေကရိုမာပြီးတော့ကမ်းလှမ်းမှုမရှိလို့နောက်ဆုံးမှာဂျိုဇေမော်ရီညိုနဲ့ဆွေးနွေးခဲ့ပြီးမှစီဒီကိုပြောင်းရွှေ့သွားခဲ့တာပါချယ်ဆီရဲ့အဓိကတိုက်စစ်မှုရိုမဲလိုလူခါကူနဲ့ကွင်းလက်ကစားမအန်ဂိုလိုကန်တီတို့နှစ်ယောက်ကတော့လာမတ်တစ်ပတ်ချယ်ဆီနဲ့အာဆနယ်တို့ကံမဲ့လန်ဒန်ဒါဘီပွဲမှာပါဝင်ဖို့ရှိနေပါတယ်ဒီကစားမနှစ်ယောက်စလုံးကကြန့်ခိုင်မှုပြေဝဖို့စောင့်နေတဲ့အချိန်ဒါဒီတစ်ပတ်ခရစ္စတယ်ပဲလစ်နဲ့ပွဲကိုလွဲချော်ခဲ့တယ်ဒါပေမဲ့အာဆနယ်အသင်းနဲ့ကံမဲ့တနင်္ဂနွေနေ့ကလန်ဒန်ဒါဘီပွဲကိုပါဝင်နိုင်မှာဖြစ်တယ်လို့ဆိုထားတယ်တစ်ဖက်ကအာဆနယ်အသင်းကတော့တိုက်စစ်မှုအဘာမီယန်ရောလာကဆက်တို့နှစ်ယောက်စလုံးပါဝင်ဖို့မသေးကြတဲ့အချိန်ချယ်ဆီဘက်ကလူဆုံတက်ဆုံပါဝင်ခွင့်ရမှာလည်းဖြစ်တယ်ချယ်ဆီအနေနဲ့လက်ရှိမှာအပြောင်းရွှေ့ဈေးကွက်မပိတ်မီကွင်းလက်ကစားမတယောက်ကိုတော့မျှော်လင့်နေစေဖြစ်တယ်လို့ဆိုထားပါတယ်ချယ်ဆီရဲ့နောက်ခံလူဟောင်းလည်းဖြစ်တဲ့အသင်းကောင်းဆောင်ဟောင်းဖြစ်တဲ့ Gary Cahill ကတော့ Crystal Palace ကထွက်ခွာပြီးတဲ့အချိန်မှာသူ့အနေနဲ့သူ့ကိုခေါ်ချင်နေတဲ့ကလပ်တွေများကြီးလို့ဆိုတဲ့ The Sun သတင်းစာရဲ့အဆိုအရ Gary Cahill ကိုဒါ Championship Club Bournemouth Premier League ကNorwich City နဲ့ Scotland Champion Ranger အသင်းတွေကခေါ်ယူဖို့ကမ်းလှမ်းထားတာလည်းဖြစ်တယ်။လီဗာပူးအသင်းကတော့လက်ရှိရာသီကကစားမတွေရဲ့အခြေအနေကြောင့်တိုက်စစ်အသားပေးတဲ့ကစားမတွေတောင်ပန်ကစားမတွေကိုဖြည့်တင်းထို့မှာမဟုတ်ဘူးလို့ကလော့ကဆိုလိုက်ပါတယ်။ကလော့ကကစားမအသစ်ဖြည့်ဖို့လိုချင်ပေမဲ့လည်းလက်ရှိလီဗာပူးရဲ့လူစင်ဟာတောင်တင်းတဲ့အသင်းဖြစ်ကြောင်းအသင်းပိုင်ရှင်တွေကယုံကြည်ထားတဲ့အတွက်လီဗာပူးကိုယ်တိုင်ကကစားမဖြည့်ဖို့မလိုတော့သလိုတကယ်လို့များဒီဘိုအိုရီဂီထွက်သွားမှဒါသူတို့အနေနဲ့အဲ့ဒီနေရာကိုအစားထိုးဖို့ရှိမယ်လို့ဆိုထားပါတယ်။လီဗာပူးနဲ့ Leicester City ရဲ့တောင်ပန်ကစားမ Harvey Barnes ကိုခေါ်ချင်နေတဲ့အကြောင်းသတင်းတွေမှာဖော်ပြတယ်။ဒါပေမဲ့လည်း Leicester City ကိုယ်တိုင်က Harvey Barnes ကို Liverpool ရဲ့ရန်ကဝေးအောင်လို့စာချုပ်သစ်အဖြစ်6နှစ်သက်တမ်းတိုးဖို့လုပ်နေတယ်။ Harvey Barnes ကိုယ်တိုင်ကလည်း Leicester နဲ့ပျော်ရွှင်နေလို့ Liverpool ရဲ့စိတ်ဝင်စားမှုကိုပယ်ချပြီးတော့ Leicester City မှာဆက်နေမယ်လို့ဆိုထားပါတယ်။ Manchester United ရဲ့နီးပြ Ole Gunnar Solskjaer ကတော့ဂိုးသမား Dean Henderson နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစတင်ပြောလာတဲ့ Southampton နဲ့ပွဲမှာ Dean Henderson ပါဝင်ဖို့မသေးကြသေးကြောင်း
သူ့အနေနဲ့ဒဏ်ရာပြဿနာတွေရှိနေသလိုဘလောက်အတိုင်းတာအထိဆက်ပြီးနားရအောင်လေကိုဗစ်ကိစ္စကလည်းသူ့မှာပြဿနာရှိတယ်ကိုဗစ်ကြောင့်ပဲသူဟာပွဲစဉ်တွေကိုလွဲချော်နေသလိုဒီပိုင်းမှာလည်းသူ့အနေနဲ့စောင့်ကြည့်နေရတဲ့အထွက်ဒဏ်ရာပြဿနာရောကိုဗစ်ကိစ္စကြောင့်ဆောင်တန်တဲ့ပွဲကိုပါဝင်ဖို့မရှိသလိုဘလောက်တိုင်းတာထိစောက်ရအောင်မဲဆိုတာကိုတော့ဆိုရှာကထုတ်ပြန်ပြောကြားထားခြင်းမရှိသေးတာပါမန်ချက်စတာယူနိုက်တက်ကဘူရီရှာဒေါမန်ရဲ့တိုက်စစ်မှုဟာလန်ဘက်ကိုလှည့်လာတယ်ဟာလန်ကိုဒီယာဒီမှာထက်နောက်ယာဒီမှာလိုချင်တယ်ဒေါမန်ကလည်းဒီယာဒီမှာရောင်းချဖို့အစီအစဉ်မရှိလို့ဟာလန်ရဲ့အပြောင်းရွှေ့ဟာယူနိုက်တက်အနေနဲ့လာမယ့်ယာဒီမှာပြိုင်ဘက်တွေကိုကြော်ပြီးတော့ရနိုင်ဖို့မျှော်လင့်ထားတယ်လို့ဆိုထားပါတယ် PSG ကတစ်ဖက်ကိုပေါင်6သိန်းနဲ့ဖော့ပါကိုကန့်လန့်နေဆိုတဲ့သတင်းတွေထွက်လာတဲ့အချိန်မှာ United ရဲ့တာဝန်ရှိသူတွေအထူးသဖြင့်ကွင်းလယ်ကစားမှာ post ကိုပါဝင်တာဝန်ရှိသူတွေက social အနေနဲ့ဖော့ပါကိုနေအောင်ဆက်ပြီးစီးရုံနိုင်လိမ့်မယ်လို့မျှော်လင့်လျက်ရှိတယ်ဖော့ပါရဲ့အပြောင်းရွှေ့ကတော့အခုချိန်ထိမသေးကြပါပဲကစားမကိုယ်တိုင်ကတော့စာချုပ်ချုပ်သည်ဖြစ်စေမချုပ်စီဖြစ်စေရာသီကုန်သည့်အသင်းမှာဆက်ရှိမယ်လို့ဆိုထားပါတယ် Tottenham Hotspur ကလည်း Hurricane ထွက်ခွာသွားရင်အစားထိုးဖို့အတွက်စပြီးတော့ပြင်ဆင်မှုတွေပြုလုပ်နေပြီအဲ့ဒါကတော့ Leeds United ရဲ့တိုက်စစ်မှု Patrick Bamford ကိုသူတို့ဘက်က target ထားလာပြီစောပိုင်းတုန်းက Fiorentina တိုက်စစ်မှုဒီ Dusan Vlahovic ကို Vlahovic ကိုခေါ်ဖို့လုပ်ပေမဲ့ပေါင်တန်း90ကျော်ဈေးသတ်မှတ်တဲ့အတွက်တစ်ဖက်မှာလည်း Atletico Madrid ကခေါ်ဖို့လုပ်လို့ Tottenham ကလက်ရှိမှာ Patrick Bamford ကိုခေါ်ချင်တယ်လို့ဆိုတာပါ Spa အသင်းအနေနဲ့ Manchester City နဲ့ပွဲမှာ Hurricane ကိုပွဲထွက်လူစင်းကနေဒီပါဝင်လာခြင်းမရှိတဲ့အပေါ်ကိုမေးခွန်းတွေများစွာရှိနေပေမဲ့နီးပြဖြစ်သူနီနိုအက်စပီတိုဆန်တိုကကိန်းရဲ့ကြန့်ခိုင်မှုအခြေအနေကြောင့်ဒီပွဲပါဝင်ကစားဖို့အသင့်မရှိခဲ့လို့ထားခဲ့တယ်ဆိုပြီးတော့သူကတုံ့ပြန်ခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြတဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်